အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာရန်နိုင်ကိုတင်တဲ့ဒီ Confident English Speaking Class Best 2ကတင်နေတာကိုအောင်မြင်ဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးကတော့ကျွန်တော်ဒီတင်တဲ့နဲ့ပတ်သက်ပြီးတော့ review လေးပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ဒီတင်တဲ့ကိုကျွန်တော်စတက်ပြရတဲ့အကြောင်းအရာလေးအကြောင်းရင်းလေးကိုအရင်ဆုံးပြောပြချင်ပါတယ်ဒီတင်တဲ့ရဲ့ title ဖြစ်တဲ့ Confident English Speaking ဆိုတဲ့အခါမှာကျွန်တော်ဒီ confidence ဆိုတဲ့စကားလုံးလေးကကျွန်တော်ဒီတင်တဲ့တက်ဖို့အတွက်တော်တော်ကိုဆွဲဆောင်နေလို့ကျွန်တော်ပြောအောင်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းအင်္ဂလိပ်စကားကိုဒီ confidence ရှိပြောခြင်းနဲ့ကျွန်တော်ရဲ့လိုအပ်ချက်နဲ့သူကကိုက်ညီတဲ့အတွက်ကျွန်တော်ဒီတင်တဲ့ကိုတက်ဖြစ်တယ်နောက်ပြီးတော့တင်တဲ့ကြီးအနေနဲ့ကလည်းဉာဏ်ကိုအဆင်ပြေတယ်အချိန်အနေနဲ့လည်းကိုအားတဲ့အချိန်မှာပဲအချိန်နဲ့ပြည့်ပြည့်ပြန်နေလေ့လာလို့ရတယ်နောက်တစ်ခုကကျွန်တော်ဒီဆရာ page ရဲ့ follower တွေကိုလည်းကြည့်တဲ့အတွက်ဆရာပုံမှာ trust ဖြစ်တဲ့အတွက်ဒီသင်တန်းကိုတက်ဖြစ်တာဖြစ်ပါတယ်ဒီသင်တန်းကိုရဲ့ video file ကိုကျွန်တော်စပြီးတော့လေ့လာတဲ့အခါမှာအရင်ကကျွန်တော် basic ဖြစ်တာကိုတွေ့ရတယ်ပြီးတော့ကိုပြီးသားအကြောင်းအရာတွေအများကြီးပါတာကိုလည်းတွေ့ရတယ်ကိုကလည်း engineer တယောက်ဖြစ်တယ်ပြီးတော့အသေးပဲအရာဖြစ်တယ်အရင်မငယ်တော့တဲ့ခါကျတော့စိတ်ထဲမှာတော့ဘာလဲပေါ့ confident English speaking class လို့လည်းပြောတယ်ငါတို့က1 2 3ရာစတင်နေတယ်ပေါ့နော်စိတ်ထဲမှာအဲ့လိုမျိုးတမျိုးလေးဖြစ်ခဲ့မိတယ်ပေါ့နော်ဒါပေမဲ့ဒီတင်တဲ့ရဲ့ video file တွေကိုကျွန်တော်တစ်ခုပြီးတစ်ခုလေ့လာတဲ့အခါမှာပထမကိုတီးပြီးသားလို့ထင်တဲ့တချို့ basic အရာလေးတွေမှာကိုတိချမသိတဲ့ဟာလေးတွေကိုတွားပြီးတော့သတိထားမိတဲ့ဟာလေးတွေ့ရတယ်နောက်တစ်ချက်ကကျွန်တော်သဘောအဲ့တော့ကိုဘာကိုတွားပြီးတော့ realize လုပ်ပြလဲဆိုတော့ကိုတချို့ basic တွေကကိုတိချမသိသေးပါလားဆိုတာသိရအဲ့တော့မှကျွန်တော်အနေနဲ့တင်ထဲမှာပြင်ပြီးတော့လေ့လာခွင့်ရတယ်လေ့လာဖြစ်တယ်ပေါ့နော်နောက်တစ်ခုကဒီတင်ထဲမှာကျွန်တော်အရင်သဘောကျတဲ့အချက်တစ်ချက်ကကျွန်တော်ဆိုရင်အမြဲတမ်းအမြဲတမ်းအင်္ဂလိပ်စကားပြောလို့မယ်ဆိုရင်ကောင်းတဲ့မှာ grammar တွေကိုကျွန်တော်ကများတော့အဖြစ်အရင်ဆုံးစစီးတယ်ပေါ့နော် grammar တွေကိုစဉ်းစားတယ် vocabulary တွေကျွန်တော်ကဆန်းလေးပြောမှလူတွေထင်ကြီးနေပေါ့မှန်မယ်ပေါ့ကျွန်တော်အဲ့လိုမျိုးထင်ခဲ့ပြီပေါ့နော် native speaker တယောက်ကိုပြောမှလူတွေကကိုဖြစ်မယ်ကျွန်တော်အဲ့လိုမျိုးထင်ပြီးတော့ကျွန်တော်ကအဲ့ဒီမှာအဲ့လိုမျိုးစဉ်းစားတာများတဲ့အခါကျကျွန်တော်အနေနဲ့ဒါကထွက်တဲ့လောက်မထွက်လာတော့ဘူးစကားပြောတဲ့အခါမှာလည်းတစ်လုံးနဲ့တစ်လုံးကြားထဲမှာတစ်ခုပြီးအဲ့လိုကျွန်တော်ဖြစ်သွားတဲ့အခါအများကြီးတွေ့တယ်ပေါ့နော်ဒါပေမဲ့ဒီတင်တန်းကိုတက်ပြီးတဲ့နောက်မှာဆရာပြောပြတာဒီတင်တန်းကိုတက်ပြီးတဲ့အချိန်မှာကျွန်တော်ဒီတင်တန်းမှာတက်တဲ့အခါမှာတယောက် communication လုပ်ဖို့ဆိုတာကအရေးကြီးတာကတစ်ဖက်လူနားလည်အောင်ပြောဖို့ပေါ့တန်းတဲ့အရှိကြီး vocabulary အခက်ကြီးတွေတုံးပြီးတစ်ဖက်လူနားမလည်ဘူးဆိုလို့ကျွန်တော်တို့ကအလကားပဲဆိုတာကျွန်တော်လေ့လာရတယ်ဒီကလုံးတစ်လုံးနဲ့ပဲဖြစ်ဖြစ်နှလုံးဖြစ်ဖြစ်ကျွန်တော်တို့ short sentence တွေနဲ့တစ်ဖက်လူနားလည်အောင်ပြောပါဖို့အရေးကြီးလို့ဆိုတဲ့အားကြီးကတော့ကျွန်တော်တော်တော်သဘောကျတယ်အဲ့နောက်ပိုင်းမှာကျွန်တော်အရင်ကမစင်လာပဲနဲ့ကျွန်တော် short to the point လေးပဲကျွန်တော်ပြောဖို့အတွက်ကျွန်တော် idea လေးရလိုက်တယ်အဲ့ဒါလေးကတော့ကျွန်တော်အရင်သဘောကျတယ်နောက်တစ်ခုကဒီတင်ထဲမှာ speaking ကိုဘယ်လိုလေ့လာမလဲ listening ကိုဘယ်လိုလေ့လာမလဲဆိုတဲ့ technique လေးတွေပေါ့ listening လေးဆရာပြောပြတဲ့အတွက်ကျွန်တော်တို့လေ့လာရတဲ့အခါမှာအရင်ပဲအထောက်အကူဖြစ်တယ်ပေါ့နော်နောက်ပြီးဆရာကျွန်တော်တို့ဒီတင်ထဲမှာကချက်တီမီနှုတ်တိုက်လို့ကျွန်တော်တို့ပြောရမှာပေါ့တင်ယူပေးလိုက်တယ်ဒီနေ့ချင်းဖတ်တယ်ပြီးပြန်ကြက်တာတော့လည်းကောင်းပြန်ပြောတာတော့လည်းကောင်းဒီလိုပုံစံမျိုးနဲ့မဟုတ်ပဲနဲ့ကို
ပြောခြင်းနဲ့အောင် free လွတ်လွတ်လပ်ပို့သွားပြောလို့ရတယ်ပြောတဲ့အခါမှာလည်းမှားမအောင်မကြောက်ဘူးဆရာမှားရင်လည်းဆက်ဆရာမဟုတ်တဲ့ကြောင်းဆရာကရှင်းပြပေးတဲ့အတွက်သင်တဲ့သားတွေအတွက်ဒီရတဲ့အခါမှာပုံပုံပပဖြစ်တယ်လို့ကျွန်တော်ခံစားရတယ်ဒီချက်လေးကိုကျွန်တော်ကြိုက်အချို့အဖြစ်ပြောရရင်တော့ဒီသင်တန်းကbasic မရှိအခြေခံမရှိတဲ့လူတွေရောအခြေခံလည်းရှိတယ်ဟိုတိတိလိုလိုနဲ့ကျွန်တော်တို့မျိုး intermediate အဆင့်တွေလည်းဒီသင်တန်းကနေဒီသင်တန်းကတက်တင်တဲ့သင်တန်းလေးဖြစ်တယ်ဒီသင်တန်းတက်ပြီးလေ့လာတင်တယ်ကျွန်တော်ထင်တာကတော့ဒီ advanced level လို့ပြောရမယ်ဒီကိုယ်တိုင်လည်းနည်းနည်းပါးပါးအင်္ဂလိပ်ကကိုယ်တိုင်လည်းပြောတတ်ဆိုတတ်တယ်ဆိုရင်တော့အဲ့လူတွေကတော့ဒီသင်တန်းကိုတက်ဖို့မလိုဘူးပေါ့နော်ကျွန်တော်အဲ့လိုမျိုးတော့အချမ်းပြတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်